ထေးတွေကိုပဲအတုံးချပြီးတော့အခုလက်တလုံးမှာမတရား trend နေတဲ့ကြားဖြန့်လိန်နီးအစ်စ်ကိုကျွန်တော်မိတ်ဆွေတို့ကိုမျှဝေပေးမယ်နှစ်ပိုင်းကျွန်တော်မျှဝေပေးမယ်လိန်နီးကပုံစံ2မျိုးပါတာကိုခင်ဗျားဘာသာတထေးဟုတ်မဟုတ်တထေးတွေကိုအတုံးချပြီးတော့လိန်လည်တာဖြစ်တဲ့အတွက်ကြားဖြန့်အကြီးစားလဲပါတယ်အလဲအလက်လဲပါတယ်ရိုးရိုးမြန်မာပြည်ကလိန်ကျင်တဲ့ online ကလိန်ကျင်တဲ့တတကွာကြီးလဲပါမယ်တကယ်လို့မှအသေးရာကလိနဲ့မခံကျင်စရာကောင်းလွန်းလို့ကျွန်တော်ကိုယ်တိုင်ပါနေတဲ့ဟာတွေဖြစ်နေတော့ကျွန်တော်မျှဝေပေးတာအဲ့ဒါအပြင်အခုကျွန်တော်ပြောမယ့်အကြောင်းအရာတွေအကုန်လုံးဒီကျွန်တော်မိတ်ဆွေတငယ်ချင်းတွေရဲ့အချက်အလက်အစစ်အမှန်တွေပေါ်မှာအသုံးပြုထားတယ်တကယ်အလိန်ခံထားတဲ့ဘတ်2သိန်း4သိန်းပါသွားတဲ့သူတွေလည်းရှိတယ်ဒါပေမဲ့သူတို့ရဲ့ပုံအစစ်အမှန်တွေတော့ကျွန်တော်မထိုးပြပေးမယ်တခြားသောခံနေရတဲ့သူတွေရဲ့ပုံလေးတွေကကျွန်တော်ပြလို့ရတဲ့လောက်ကိုချပြပေးမယ်အဲ့တော့လိန်နီးရပုံစံ2မျိုးပထမတစ်မျိုးက TikTok အခုမြန်မာတွေအကုန်လုံးက TikTok ကိုအရန်သုံးတယ်မလား TikTok ပေါ်မှာမြင်သမျှအကုန်တန်းစီပြီးယုံနေလို့မရဘူး TikTok ပေါ်မှာပထမဆုံးလိန်တဲ့အထာကသူတို့တွေကတထေးတွေ businessman တွေတကယ်ပတ်စံရှိသောယောက်ျားတွေလူလက်တန်းစားယောက်ျားတွေဒါမှမဟုတ်လေလူလက်အသက်အရွယ်အလက်ပိုင်းเนาะကျွန်တော်ပြောတာအဲ့လိုယောက်ျားတွေအမျိုးသားတွေနောက်တစ်ခုကခက်ညာညာတန်ပြန်ရှိတယ်ကျွန်တော်လို့မဟုတ်ဘူးခက်ညာတန်ပြန်တော့တထေးတွေလက်နိုင်လှလှလေးတွေအင်ကြီးတောက်ပြောင်လေးတွေသူတို့တွေအားလုံးရဲ့ခရီးသွားနေတဲ့နေ့စဉ်လှုပ်ရှားနေတဲ့ပုံရိပ်တွေစီးပွားရေးလုပ်ငန်းစကားပြောရင်လည်း business trip သွားတော့တတိယသိတယ်မလားသူတို့ခရီးသွားတဲ့အကြောင်းလေးတွေပုံလေးတွေပါလေတို့မျှဝေမှာပေါ့ friend တွေမရရအောင်အပ်ထားတယ် public မှာချပြထားတဲ့အရာတွေအကုန်လုံးကိုကူးထားတယ်လူတယောက်ကဲ့သို့အသွင်ယူပြီးတော့တပုံစံနဲ့ပြန်ဖန်တီးလိုက်တယ် TikTok ပေါ်မှာအဲ့တော့ထားပါတော့ခင်ဗျာတတိကိုနေထားပါတော့ရှိနေတယ်သူဓာတ်ပုံတွေအကုန်လုံးတနေ့ထိုင်စုထားတယ်ခရီးသွားနေလားဘာလုပ်နေလားအကုန်လုံးကြည့်ထားတယ် plus သူနဲ့ friend ဖြစ်နေတဲ့တငယ်ချင်းတွေအကုန်လုံးကိုလည်းလိုက်ပြီးတော့ data ယူထားတယ်အဲ့ဒီပုံတွေအကုန်လုံးပြန်ယူပြီးတော့ TikTok ပေါ်မှာပြန်ပြီး drama ပြန်ခင်းတယ်အခုတလုံးမှာ trend ထားနေတာဘာလဲဆိုတော့တခုလက်မုတ်ဆိုးဖို့ကျွန်တော်တို့ပြင်အသက်ကြီးကြည့်ပြီးဒါပေမဲ့ကျွန်တော်မှအချစ်ဆိုတာကိုရှာဖွေမတွေ့ရှိသေးပါဘူးဆိုရင်အဲ့မှာဝိုင်းလာအောင်အသက်40ကျော်မိန်းမတွေလည်းဘာမှမသိဘူးထားပါတော့ဗျအပြင်မှာတတိအစ်စ်ကကိုအောင်ထားပါတော့ကိုအောင်ဆိုတဲ့တတိတယောက်ရှိမယ်သူကုမ္ပဏီပိုင်ရှင်သမားလည်းဖြစ်နိုင်တယ်လုပ်ငန်းရှင်လည်းဖြစ်နိုင်တယ်သူကကိုအောင်အစ်စ်ဒါပေမဲ့အဲ့ကိုအောင်ရဲ့ပုံတွေအကုန်လုံးလက်စီပြီးယူလာပြီးတော့ကိုမောင်ဆိုပြီးတော့အထဲထဲမှာ TikTok မှာပြန်လုပ်ပြီးတော့မိုးလေးမိုးချုပ် drama ချိုးတယ်ဘာဖြစ်လို့ drama ချိုးရလဲအဲ့ဒါတွေအကုန်လုံးက trend ရတယ် reach ရတယ်လူတွေကိုပွဲဖြစ်စေမဲ့စကလုံးတွေမေးခွန်းတွေမိတ်ကလေးတယောက်ကပန်းလေးတစ်ပွင့်ဆိုရင်ကိုကဘယ်လိုထင်ပါတယ်ဒီလိုထင်ပါတယ်တခါကြီးကျတော့လေအထီးကြံလိုက်တာနဲ့အပြင်မှာအဲ့တထေးတွေအခုခံထားတဲ့အဲ့တထေးတွေလုပ်ငန်းရှင်တွေအကုန်လုံးကသူတို့ဘာသာသူတို့အိမ်တောင်နဲ့သူတို့ကောင်းမွန်အပြင်မှာတာသမီးတွေနဲ့သူတို့မိသားစုပဲရှင်ရှိပေမဲ့ TikTok ပေါ်မှာမုံဆိုးဖို့ဖြစ်နေအောင်အဲ့ဒါနဲ့အဲ့ဒီကနေကောင်မလေးတွေနဲ့စကားပြောရင်ဘာရင်ညာရင်ကနေမိန်းကလေးတွေစီလဲ target ထားတယ်တက်ကြီးတဲ့အမျိုးသမီးတွေစီလဲ target ထားတယ် relationship တွေတိဆောက်တယ်အကြီးစားတွေဖြစ်ကုန်ကြတယ်ချစ်သူတွေဖြစ်ကုန်ကြတယ်စကားပြောပေါ်တွေဖြစ်ကုန်ကြတယ်အဲ့ဒီကနေမှအလင်ခံရတာမျိုးတွေအများကြီး TikTok ပေါ်မှာဖြစ်ပေါ်နေအဲ့တော့စကားမဆက်တတိကြီးတော့မဟုတ်ဘူးကိုနေကျွန်တော်လဲပွားခံထားရတယ်အခုကျွန်တော် TikTok လုံးဝမသုံး TikTok ပေါ်မှာကျွန်တော်အကောင့်တွေအများကြီးပဲပုံစံမျိုးစုံပဲonline ကနေငွေရှာနီးကိုကျွန်တော်တို့အကြံပေးပါတယ်ကျွန်တော်စီဆက်တွေ့ပါဘာဒီမှမသိဘူး TikTok လုံးဝမသုံးဘူးเนาะဒီနေရာမှာစကားမဆက်ခင်ဗျတတိကြီးတို့ကနာတခုလက်တို့မိုးစိုးဖို့လို့ဖြစ်နေလဲကျွန်တော်လာပြောဒါပေမဲ့မတတ်နိုင်တဲ့အကြောင်းအရာဘာဖြစ်သွားလဲဆိုတော့အဲ့ဒီတတိကြီးအဲ့ဒီခုနလုပ်ငန်းရှင်တွေအဲ့ဒီပုံကိုအစ်စ်တွေခင်ဗျားလည်းဖြစ်နိုင်တယ်เนาะခင်ဗျားတန်ပြန်လေးဝတ်စားထားတဲ့ကောင်လေးထားပါတော့လူကြီးပိုင်းအရွယ်လူလက်ပိုင်းအရွယ်ဖြစ်နိုင်တယ်ဟိုမှာတွားကြည့်အောင်တခုလက်မိုးစိုးပုံများဖြစ်နေပြီလားကောင်မလေးကြားထဲမှာအသေးတွေကွဲနေပြီလားအဲ့ဒါကျွန်တော်တို့ control လို့မရဘူးဖြစ်နေဒီကောင်တွေကိုအကောင့်ဖြတ်ပေးပါလို့ပြောလို့မရဘူးပုံတွေဒဲကူချပြီးတပုံစံနဲ့တူအောင်ပြန်ဖန်ကြီးအဲ့ဒါကအခု TikTok ပေါ်မှာအရင်ခစ်စားနေလိမ့်နေတမျိုးဆိုတော့ဂယူးဆိုင်အမျိုးသမီးတွေလည်းဂယူးဆိုင် main ကလေးတွေလည်းတတိ main ကလေးအနေနဲ့ရှိနေနိုင်တယ်နော်လုပ်ငန်းရှင်မမကြီးဒါပေမဲ့သူအထီးကျန်နေရတယ်ဆိုရင်အဲ့ဒီမှာဝိုင်းနေမဲ့ကောင်လေးတွေအများကြီးပဲအကိုကြီးတွေအများကြီးပဲမောင်လေးလည်းအများကြီးပဲအဟုတ်လို့ထင်တာဟုတ်အဲ့ဒီလူတွေကသူတို့ရဲ့အစစ်မှန်လောကမှာတကယ်လက်တွေ့နေထိုင်မှုပေါ်မှာသူများလှမ်းကြည့်လိုက်ရင်သူတို့ပုံတွေကအားကျစရာကောင်းတယ်ခင်မင်စရာကောင်းတယ်ချစ်ခင်စရာကောင်းတယ်ဆိုပေမဲ့အဲ့လူတွေကသူတို့ friend နဲ့သူတို့နေတာဒါပေမဲ့သူတို့ connection network တွေကိုဘယ်လိုရောက်အောင်လို့ဝင်ရောက်လဲတော့မသိဘူးအဲ့တော့နံပါတ်1 friend လက်ခံဂူးဆိုင်နော် Facebook ပေါ်မှာပဲဖြစ်ဖြစ်ဘယ် social media မှာပဲဖြစ်ဖြစ်တငယ်ချင်းလက်ခံရင်တုံအပြင်လူကိုလက်မခံနဲ့တော်တော်လေးသိတဲ့သူမှလက်ခံအခုကျွန်တော်တို့မှကိုယ့်အကောင့်နဲ့ friend တွေအောင်လို့ကျွန်တော်ပြန်လိုက်ပြီးဆက်နေတာဓာတ်ပုံတွေလွယ်လွယ်ကိုဆွဲထုတ်သွားလိုက်လို့ရလို့အဲ့ဒါကတစ်ပိုင်းဒုတိယတစ်ပိုင်းကonline မှာ TikTok သမားတွေမြင်သမျှအကုန်မယုံနဲ့ရေးထားသမျှစာတွေအကုန်မယုံနဲ့
လူတစ်ယောက်ကို officially ဘယ်လိုဆက်သွယ်ရလဲဆိုတဲ့ကိစ္စကိုလေ့လာအဲ့ဒါကအရှိရပထမတစ်ပိုင်းအခုခစ်ထားရနော်ဒုတိယတစ်ပိုင်းက Facebook ကိုတပုံစံနဲ့ကို account တူပွားတာကိုမှ friend list ပါလိုက်ပွားပြလိုက်တာ public မှာပြောဆိုနေကြလူကြီးလူကောင်းတွေရှိမယ်သူတို့ရဲ့ဟာတွေအကုန်လုံးတပုံစံနဲ့ကူးယူပြီးတော့တပုံစံနဲ့မတိမ်မရင်လေးပဲလွဲအောင်လုပ်ထားတယ်ဗျာနာမည်က like စင်တူအောင်ပေးလို့ရတာအဲ့တော့နာမည်ကတူချင်မှတော့တူမယ်နော် post ထားတဲ့ပုံစံ nature အကုန်အတူတူပဲပြီးွားရင် friend list တွေက friend account တွေအကုန်လုံးလည်းအတူတူပဲအဲ့တော့အောင်နဲ့မောင်နဲ့ကတငယ်ချင်းအောင် account အတူမောင် account အတူကလည်းတငယ်ချင်းပဲအောင် account အတူမောင် account အတူနှစ်ယောက်ကပြောဆိုနေကြတဲ့စာတွေ comment တွေအသွားအလာတွေနဲ့ငကိုရှိပြီးသားမိတ်ဆွေတွေအကုန်လုံးကိုလမ်းပြီးတော့ကျွန်တော် account လေးပြတ်သွားလို့ဒါကတော့ကျွန်တော်သုံးနေတဲ့ account အသစ်ကျွန်တော်ဒီဖုန်းနံပါတ်ပြောင်းသွားလို့ဒါလေးကတော့ account အသစ်ဆိုတဲ့ပုံစံမျိုးနဲ့ friend အသစ်တွေပြန်အပ်လိုက်ကောအဲ့တော့သူတို့အတိုင်းဝိုင်းရဟုတ်နေတယ်လို့နေသူတို့ Y1 target ပြီးတော့တယောက်တည်းကိုပဲ target တော့ထားပြီးတော့ link လိုင်းရတဲ့အခုလောလောလတ် link လိုင်းရတဲ့ကျွန်တော်တို့ထိုင်းရမိတ်ဆွေတွေတယောက်ကလည်းဘတ်2သိန်းကျော်ပါသွားတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ account ကအဟုတ်လို့တော့ထင်တော့အစ်စ်မှန်ပဲပေါ့အထက်ထဲမှာလည်းသူနဲ့တည်တဲ့တခြားမိတ်ဆွေတွေလည်းပါတာကို mutual friend တွေအကုန်လုံးကလည်း account အတူတယ်ကိုကကြည်နေနဲ့ရုပ်တရက်အစ်စ်နဲ့အတူနဲ့ကြားတဲ့ကိုဖတ်ခနဲ့ဆိုပြီးတော့ပြောင်းသွားပြီးတော့ဟိုမှာ friend မအပ်ထားသေးတော့account ပြတ်သွားလို့ပါ account စစ်ဆိုတော့ friend လည်းဝင်အပ်လိုက်မိတယ်ဘာဖြစ်လို့လဲဆိုတော့အထက်ထဲမှာရှိနေတဲ့တကယ်ချင်းမိတ်ဆွေတွေကလည်းအတူတူပဲအဲ့တော့ तू ကမသိတော့ဘူးဟို account ပြတ်သွားလို့ကိုနေတို့ကဒီဘက်မှာအောင်တို့ကြုံနဲ့စကားတွေပြောနေကြတယ်ထင်ပါတယ် okay ကျွန်မလွှဲလိုက်မယ်ငွေလွှဲကိစ္စတွေပါနေတယ်အဲ့ဒီမှာပါတော့အဲ့တော့အခုဘယ်သူမှယုံလို့မရဘူး social media ခစ်ကြီးမှာ AI ကပေါင်းလာရမလားပုံတူတတလေးပွားလိုက်လို့ရတယ်အခုဗျာရိုး AI ပုံအတိတာကြီးတောင်မှ AI နဲ့အစစ်နဲ့အတူနဲ့မှခွဲတတ်တာရှိတယ်အဲ့ကျွန်တော်အရှိရ AI class တွေ AI video တွေမှာဆိုလေအဲ့လိုပဲအစစ်မှန်းမသိအတူမှန်းမသိမခွဲတတ်တဲ့သူတွေကအများကြီးပဲဟိုမှာကအစစ်ကိုဒဲကူတာတွေရှိတယ်လို့အခုနောက်ပိုင်းမှာ AI နဲ့နည်းနည်းလေးပုံပြန်ဖော်ပြီးလိုက်လို့ရတယ်လေထားတော့ကျွန်တော်ပုံကြီးကူးချသွားမယ်ကိုနေခမ ဟုတ်လားမဟုတ်လားတော့မယုံခမထမင်းစားပြီးဇွန်းကင်နဲ့ပုံပြပါဆိုရင်ထမင်းစားပြီးဇွန်းကင်နဲ့ပုံ AI နဲ့ချက်ချင်းလုပ်လိုက်လို့ရတယ်လေအဲ့ဒီနေရာအရန်ကြောက်စရာကောင်းနေတယ်ကျွန်တော်မျိုးဆိုတော့မခံရစေနဲ့ကျွန်တော်တို့ဘယ်လို control လုပ်လို့ရလဲဆိုကျွန်တော် control လုပ်လို့မရဘူးအခုကျွန်တော် account နဲ့ဆိုတော့ TikTok မှာပွားနေတာပဲလေဒါတော့ဘာမှမဟုတ်တယ်မတော့တစ်ခေါက်ကောင်ကိုယ့်ကို line ပေါ်မှာဟိုကတင်ပြီးဒီကတင်ပြီး AI ပုံလေးတွေတင်ပြီးအဲ့ဒါမျိုးတကယ်ဟိုလုပ်ငန်းရှင်တထေးတွေဘယ်လိုသွားလို့သူတို့မိသားစုနဲ့သူကသူငြိမ်သက်နေပါတယ်ဆိုမှဒီဘက်မှာမဟုတ်ဆိုးဖို့ဖြစ်နေအသက်လို့ခံနေရတယ်အမျိုးသမီးတွေလည်းရှိမှာပဲဟဲ့လူတွေမြင်တိုင်းသွားမယုံနေအောင်လို့နည်းနည်းလေးဆန်းစစ်အမျိုးသမီးတွေလည်းအဲ့လိုပဲ TikTok ကျွန်တော်သုံးတာများဒါပေမဲ့ TikTok မှာလူတွေကကြည့်တယ်အပေါ်ယံကြည့်တယ်ဆွဲသွားတယ်အပေါ်ယံကြည့်တယ်ဆွဲသွားတယ်ရေးထားတဲ့ caption လေးစာလေးတို့ကြည့်တယ်သူတို့ကလေတဲ့ဓာတ်ပုံမှာစာတန်းထိုးထားပြီးတာပွဲဖြစ်စေမဲ့စာတန်းညီမလေးကိုကြီးကတော့ဘယ်လိုထင်နေဒါပေမဲ့လည်းပန်းလေးကညှိုးနှွမ်းနေတော့ဟိုလိုဖြစ်ပါတယ်ဒီလိုဖြစ်ဘာတွေမှမသိဘူးဗျာအဲ့ဒီပုံနေနဲ့လုံနေတော့ဟိုလူတွေကလည်းမသိဘူးလုပ်ငန်းရှင်ပိုင်ရှင်တွေတထေးတွေကလည်းမသိဘူးဒီနေ့တော့ပြင်စင်ကာပူသွားလိုက်အောင်မယ်ဒီနေ့တော့ပြင်ထိုင်းသွားလိုက်အောင်မယ်ဒီနေ့တော့ဟိုသွားလိုက်အောင်မယ်ဒီသွားလိုက်အောင်မယ်နဲ့ TikTok ကဘာကြီးတစ်ခုမှလူတွေ view တွေကတန်းချီမီလီယံချီနေတဲ့အရာတွေအများကြီးပဲအဲ့ဒီထဲမှာဖြစ်ပေါ်နေတဲ့ကျွန်တော်တို့မဟုတ်တော့ကျွန်တော်တို့ကိုနေမဟုတ်တော့ကိုနေတွေလည်းအများကြီးပဲဒါကြောင့်ခုနောက်ပိုင်း conversation တွေအကုန်လုံးကိုကျွန်တော်ဆိုရင် Messenger လည်းမပြောဘူး Telegram လည်းမပြောဘူးဘယ်မှလည်းမပြောဘူးတခုဆိုရင် email ပို့လိုက်ကျွန်တော်တို့ရဲ့ official website ကိုပို့လိုက်ကျွန်တော်ဆက်သွယ်မယ်ဆိုလဲ official email ကိုပဲပို့လိုက်အဲ့ဒါတော့မှ website တို့ email တို့ဆိုတာလုံခြုံစိတ်ချအောင်လို့အထက်အခါလုပ်နေရသေးတယ်ဆိုတော့ကုန်ပြောပြမယ်ခင်ဗျမသိငါဖြစ်နေတယ်မလားအမျိုးသမီးတွေဖွင့်ကြောင်းမယ်ဆိုရင်တော့မှကျွန်တော်ဗီဒီယိုကိုခေါ်လိုက်အဲ့ဒါတော့မှ deepfake ကလာအောင်ပါဒီမျက်နှာကို mask အုပ်ထားလိုက်လို့ရတယ်ကိုနေဥက္ကဋ္ဌကြီးဘာညာကိုအောင်ဥအောင်ဥက္ကဋ္ဌကြီးသူမျက်နှာကို mask အုပ်လိုက်လို့ရတဲ့ deepfake ခက်ကလာအောင်ပါဆိုတော့ဗီဒီယိုကိုကလည်းစိတ်မချဗျအတန်ကြတော့အခုကျွန်တော်တို့ AI နဲ့အတန်အတူလုပ်တဲ့ဟာတွေကတပြေးပြေးနဲ့တပုံစံနဲ့တူလာအောင်ဟေးကြောင်ပဲသွားကြည့်လိုက်မျက်နှာအတူလုပ်လို့ရတယ်ကျွန်တော်အရှိမလုပ်ပြထားတဲ့ဗီဒီယိုလေးကျွန်တော်မျက်နှာနဲ့ကျွန်တော်ပုံစံနဲ့ကျွန်တော်အတန်နဲ့တပုံစံနဲ့ကိုကျွန်တော်မဟုတ်ဘဲနဲ့လုပ်လို့ရတယ်ဗျာလူတစ်ယောက်ကို capture လုပ်ထားလိုက်ဖို့ပဲလိုတာအဲ့ဒါခစ်ကြီးမှာအခုလာမဲ့ခက်ကြားပြန့်နေအရန်ကြိုက်တဲ့ခက်လေဟုတ်တယ်လိန်စားမဲ့ကောင်နေအရန်ကြိုက်တဲ့ခက်လေဟုတ်တယ်ဆိုတော့ကိုကတစုံတစ်ခုဆိုရင်ထက်မြက်နဲ့လေးနက်နဲ့ခွဲချမ်းစိတ်ပြပြီးတော့ကြည့်တဲ့ဘုရားလွယ်ပြီးမရှိတော့ဘယ်သူတွေအတွက်လဲဆိုရင်ကျွန်တော်တို့တွေအားလုံးအတွက်ကျွန်တော်တို့တွေလူကြီးတွေလူငယ်တွေယောက်ျားတွေမိန်းမတွေလူလက်တွေចောင်းသားတွေတထေးတွေအားလုံးအတွက်အရန်ကို view site ဖို့လိုအပ်တယ် Facebook မှာမြင်သမျှဒီဟာတွေအကုန်လုံးအမှန်မဟုတ်ဘူး TikTok မှာမြင်သမျှအရာအားလုံးလည်းအမှန်မဟုတ်ဘူးထုံနည်း၎င်းပဲကျွန်တော်တို့အားလုံးကိုပုံတူပွားလိုက်လို့ရတယ် channel ကိုလည်းပုံတူပွားလိုက်လို့ရတယ်ကျွန်တော်မိတ်ဆွေတငယ်ချင်းအတိုင်းအဝိုင်းတစ်ခုလုံးကိုလည်းပုံတူပွားလိုက်လို့ရတယ်ဆိုတော့
ကျွန်တော်မိတ်ဆွေ critical thinking ကအရင်အရေးကြီးပါပြီ fact check ကအရင်အရေးကြီးပါပြီကျွန်တော်တို့ဟုတ်ရလားမဟုတ်ရလားကို verification process တွေကအများကြီးကိုနောက်ပိုင်းမှာပို့ပြီးလိုလာလိမ့်မယ်ကျွန်တော်အခု community လုပ်တယ်မလား verification တွေကျွန်တော်ဘာကြောင့်40နဲ့50နဲ့ထားလဲဟုတ်လားမဟုတ်လား zoom call တွေပြောလိုက်ကုတ်နံပါတ်တွေပေးလိုက်နာမည်တွေဆက်လိုက်မှတ်ပုံတွေတိုက်ဆက်လိုက်နဲ့ဘာမှမဟုတ်တဲ့ private community တောင်မှကျွန်တော်ဒီအသေးအတန်ခွဲချမ်းစိတ်ဖြာနေရတယ်လို့အဲ့လူတွေရဲ့တလ progress နဲ့တကယ်ဟုတ်လားမဟုတ်လားဖြစ်တည်မှုကိုကြည့်ပြီးမှကျွန်တော်ပုံဖော်ဖန်တီးရဲ့ premium group ကျွန်တော်ဒီဘက်ကဟာကျွန်တော်အဲ့ဒါတောင်မှတေချာလားမှန်ကန်ရင်လားလုပ်ငန်းရှင်အစ်စ်တွေလားဆိုတော့လိုက်ပြီးစစ်နေရတယ်ကျွန်တော်လူတိုင်းကိုမယုံခင်ဗျပတ်စံပေးတိုင်းမယုံပတ်စံပေးတိုင်းဟို group ထဲကိုပေးဝင်မှလည်းမဟုတ်တလို့ဘာကောင်ကြီးဖြစ်နေမဖြစ်မနေ live ပေါ်ကလောက်ရမယ်ဆိုရင်တော့မှ verification process ကိုကိုယ့်ကိုညံနေနဲ့စဉ်းစားပြီးတော့ကိုကဟိုဘက်နိုင်ငံနဲ့ဒီဘက်နိုင်ငံနဲ့ငွေလွှဲမယ်ဆိုအောင်တော့တခြားနိုင်ငံမှာတော်ပြီးငွေလက်ခံမဲ့သူကဘယ်လိုတွေ့ဆုံမယ်သူတို့နှစ်ယောက် verification အပိုင်းဘယ်လိုကျွန်တော်တို့ transfer လုပ်မဲ့ verification အပိုင်းဘယ်လိုနံပါတ်1ဘယ်တော့မှစိတ်မလောအောင်နံပါတ်2လွယ်လေးနဲ့အရာအားလုံးဆုံးဖြတ်သုံးသပ်လိုက်လို့မရတဲ့ခေအသေးကြောက်စရာကောင်းတယ်အဲ့ဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေတတိထားကြပါဂရုစိုက်ကြပါအရှိရလိန်ကြီးတွေကနည်းနည်းလေးချင်းချင်းစဉ်းစားလို့ရသေးတယ်အခုနောက်ပိုင်း media ကစ်မှာမျိုးစုံလှုပ်လို့ရတဲ့အတွက်လိန်ကြီးတွေကတဖြည်းဖြည်းကြောက်စရာကောင်းလာတဲ့အတွက်ကိုယုံကြည်ရတဲ့တကယ်ချင်းမိတ်ဆွေအတိုက်1နဲ့ verification secret code တွေလည်းထားလိုက်ပေါ့ကျွန်တော်မိတ်ဆွေတို့တခုဆိုရင်လွယ်လေးနဲ့မယုံလိုက်ပါနဲ့တေချာ question စိတ်ပြပြီးကြည့်နော်ကိုနေလေး TikTok မသုံးဟိုခလေးအဖေဟိုတခုလည်းမုတ်ဆိုးဖို့ဖြစ်နေလဲအဲ့ခင်ဗျားဂရုစိုက်ဒီရုပ်ဒီရေကတော့ဘယ်သူမှဟိုလာပြီးတော့ဒီဘေးကြီးကအသေးကွဲနေပါဆိုရင်လာမှာတော့မဟုတ်ဒါမဲ့ဗျာဟိတ်ကြီးဟန်ကြီးနဲ့တော့ရွှေလက်စွပ်တွေပါဟိုဟက်ချိတ်နေကီချိတ်နေဒါတွေဝတ်လိုက်လို့ရတယ် AI နဲ့ဒီကျွန်တော်မှရှိလို့မဟုတ်ဝတ်ပြီးတော့ကျွန်တော်အသေးကွဲနေပါဆိုပြီးဟိုမှာခံနေရတဲ့လူကြီးလူကောင်းတွေကိုကြည့်တတိထားဂရုစိုက်အရင်ကြောက်စရာကောင်းတယ်ကျွန်တော်ဒီဗီဒီယို view ရကြလို့မဟုတ်ဘူးခင်ဗျားတို့သိစေချင်လို့ခင်ဗျားတို့ဂရုစိုက်ကိုဆက်ရမယ်ဗျာမဟုတ်ရင်ခံရလိမ့်မယ်အဲ့တော့တခြားရှိတဲ့မိတ်ဆွေတွေကိုလို့လက်တို့လိုက်ပြောပြလိုက်မျှဝေပေးလိုက်အဲ့ဒါကကျွန်တော်တို့အချင်းချင်းကုရကဲရရောက်ပါတယ်